အရင်တော့ဟုတ်တယ်ကျွန်တော်ဆိုရှင်ကိုပိုင်တို့ကအဲ့လိုပဲကျွန်တော်ရှိမှဆိုရှင်ကျွန်တော်ခါကျန်ပို့ဆွဲတင်နေအားတို့ခရီးရှိမှနေတိုင်းမစင်ကျင်ဘူးတို့တို့ကခါကျန်ကိုရှိမှလည်းဖတ်ရှင်ဖတ်နန်းကျင်နဲ့အဲ့လိုမျိုးရှောက်ပြီးပေါက်ကွက်ရေလုံနေကြအဲ့လိုမျိုးဆွဲခါကျတော့ကျွန်တော်ပြောရဲအားငယ်တာပေါ့နော်အခုကျတော့အဆင်ပြေသွားပြီလေသူဖတ်ရင်ကျွန်တော်ရဲ့ဖတ်မှာသူနန်းရင်ကျွန်တော်ရဲ့နန်းမှာပဲအာကျွန်တော်အခုဘေးနားမှာအားကိုရသွားပြီဆိုတဲ့ခါကျတော့ရန်အဆင်ပြေသွားပါခီးရွယ်သွားပြီဆိုရှင်လည်းအခုနှစ်ယောက်တူတူအဲ့လိုသွားပြီလေဟိုသူတို့နဲ့ကျွန်တော်တို့နဲ့ပေါ့နော်အဲ့လိုမျိုးunity လေးဖြစ်သွားတာပေါ့ဟုတ်အဲ့ကိစ္စတော့မမိနိုင်ဘူးဒါကိုပိုင်စင်းတုန်းကမမိနိုင်ဘူးကိုပိုင်စင်းတုန်းကဒါအရိုတလိုင်းမှာသူကဆရာကြသူရိုတာကိုပြည်တယ်မြင်ရတယ်ဆိုတာကဒါသူထုတ်ပြတော့ပဲရှိသေးတာသူမထုတ်ပြဘဲနဲ့ရိုရတဲ့ဟာကြီးအများကြီးရှိတယ်ကျွန်တော်ဖုန်းထဲမှာလည်းတင်တာလည်းရှိတယ်အများပြည်သူပြသရမတင်ဆိုတာကျွန်တော်မလုပ်ဘာမှမလုပ်တာဘာလို့သူစီမှာလည်းကျွန်တော်ရဲ့အများပြည်သူပြသရမတင်တဲ့ပုံတွေရှိလို့အဲ့လိုအပြန်နဲ့နှစ်ယောက်ကလည်းအဲ့လိုမျိုးတယောက်နဲ့တော့တေရကြတာအေးနော်အကိုကြီးလည်းမလုပ်ဘူးလို့ကျွန်တော်လည်းမလုပ်ဘူးနော်အေးအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးဆိုတဲ့ခါကျတော့သူတော့မိဘတော်ဖြစ်နေပါဘူးဒါပေမဲ့ဟိုပန်သင်းထွက်နေပန်သင်းစတိုင်ပေါ့စီတူမောင်းနေစီတူမောင်းစတိုင်ပေါ့အဲအဲ့လိုမျိုးလေးတော့ဟိုကိုချစ်သူကိုချစ်ရအောင်တော့ဆိုကိုချစ်သူချစ်တယ်ဆိုတာဒါမင်္ဂလာရှိတဲ့ကိစ္စပါဟုတ်အကုန်လုံးတော့တွေ့စီမှာတော့အကုန်တင်နေတာပဲကျွန်တော်သူပြောတာကိုပန်ကလို့တင်လို့မဆုံးနိုင်တဲ့စာအုပ်ကြီးတုပ်လို့ပဲအဲ့တော့ကျွန်တော်ကတော့အဟိုအမီရောလက်ရမှာပဲလို့သူစီတော့တင်ယူရမှာပဲတကယ်တည်းသူကတော်ဆရာကြပါတယ်ကျွန်တော်ညောကိုအဲကျွန်တော် relationship တင်တဲ့အချိန်မှာရောပြီးတော့သူ့ကို surprise ပေါ့နော် surprise လို့ရဲ့အချိန်မှာရောအဲ့တော့မင်္ဂလာပွဲလေးချင်းမရဲ့အချိန်မှာရောကျွန်တော်တို့နှစ်ယောက်ကိုအာချစ်တဲ့စိတ်လေးနဲ့ချစ်တဲ့မေတ္တာစိတ်လေးနဲ့ကြည်ပေးအတွက်အဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲကွန်မန့်လေးဖတ်ကြည့်တော့လေအရင်ဆီချမ်းသာပါပါတယ်ဟုတ်ကဲ့တင်ရှင်ဖြစ်သွားအဲ့ဒါအဲ့ဒါသူစူတောင်းပေးတာမလွန်ပါဘူးအစိုးဆုံးနဲ့ပြောတော့ဒါသူတော့ short ပြောတာတော့ကဲတင်ရောက်တော့ဗောနော်ဒီမြန်မာနိုင်ငံရှိတဲ့တခြားသောမိန်းကလေးတွေကိုကဲတင်တဲ့အနေနဲ့သူတင်နာခံပြီးယူလိုက်တာဘယ်လိုလဲဆိုတော့မနာပါရင်နေအောင်စလုံးတက်ပါတော့ပြန်လာလဲဘောမင်းဘောနေပါသေးလို့ဟောကွန်ဂရက်ဂျူရှင်းပါလို့ဆီမောင်ပြောပြမှာလေအဲဘယ်လိုကိုပိုင်ကြောက်လေကျွန်တော်နဲ့ဒီ2013ဒီတည်းရအမှုပညာအလို့သူနဲ့ကျွန်တော်ဇလန်တွေစပြီးတော့အဲ့လိုအတန်တွင်းတဲ့ဥစ္စာဇလန်တွေပါလေစုံဝင်တဲ့အဲတွဲပြစ်သွားတယ်ပေါင်းပြစ်သွားတယ်ညီကိုတို့ဖြစ်သွားတဲ့ခါကျတော့သူကကျွန်တော်အကြောင်းတော်တော်များတည်တယ်တော်တော်များအကုန်လုံးပါပဲအကုန်လုံးအတွင်းအစင်းဆိုတဲ့ခါကျတော့ကျွန်တော်တည်နေခါကျတော့ဒါသူဒါပြောတာပေါ့နော်အဲ့လိုမျိုးဒါမာနိုင်ငံကဘာဖြစ်လဲမိကလေးတွေကိုတော့ကက်တင်ပေးတာပေါ့ဘူကအနစ်နာခံပြီးတော့ကက်တင်ပေးတာပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ကက်တင်ရှင်ကြီးပါဟုတ်ဟုတ်ဟောပါအဓိကတော့ကိုပန်းအပျော်လေးနေပါကျွန်တော်အကြောင်းလည်းသိနေတဲ့ခါကျတော့သူကလည်းအပျော်လေးနေဖောက်တာပေါ့နော်ထုံးစံနေပေါ့ကျွန်တော်အကောင်းပြောလို့ရှင်လားကိုပန်းစရဲတော့ဟိုအစ်စ်မဟုတ်ဘူးဒါကျွန်တော်အဲ့လိုမျိုးလေးတွေပြောမှအဲ့ဒါမှပန်းစရဲတော့အစ်စ်ဟိုသူမကက်တင်လို့ရှင်အဲ့ကျွန်တော်ကရှောက်ပြီးတော့ပွင့်နေရှုပ်နေမှာဆိုလို့ဟုတ်လားကိုပန်းအဲ့လိုပြောတာကဲတင်ပြရမှာပေါ့မရောက်လေဒီတက်ရွယ်နေနဲ့ကဲတင်ပြမှရတော့မယ်မဟုတ်ရင်မရတော့ဘူးကြောင်းအဲ့ဒါတော့ဟာလာဘိုးဘိုက်တော်သကင်းနေပြီအဲ့ဒါအဲ့ဒါလေဟိုကျွန်တော်ကကိုပန့်ကိုကျတော့ဟိုအဲမင်းသားကိုရှိရစီနီယာမင်းသားတယောက်ဆိုတာထက်ပိုလေကိုအကိုလိုမျိုးချစ်တာအရင်တော့ဟိုဘာပေါ့နော်အရင်တော့ကိုပန့်ကိုလူပညာရှင်တယောက်မင်းသားတယောက်နေအားပေးရဒါပေမဲ့သူတို့ရဲ့တကယ်ပေါင်းသင်းဝါးတဲ့အချိန်မှာဟိုပေါင်းသင်းဝါးဆိုတာကညီကိုတော့နော်ဒီခေတ်မှာညီကိုတကယ်ကြီးလိုမျိုးပေါင်းမိရဲ့အချိန်မှာသူ့ရဲ့စိတ်လေးတွေကျွန်တော်သဘောကျတယ်နောက်ပြီးတော့ဟိုအဲ့လိုမျိုး၄၀လေးစားရဲ့ပိုင်းတွေရှိတဲ့အခါကျတော့ဘာလို့မှသူ့ကိုဆိုလို့ရှိရင်အဲ့လိုမျိုးကို့အကိုတယောက်လိုဖြစ်နေရကျွန်တော်ကအကိုအရင်မရှိဘူးလေကျွန်တော်အကြီးဆုံးညီကိုတော့မှကျွန်တော်အကြီးဆုံးသားဆိုတော့အဲ့တော့ကို့အကိုလိုဖြစ်နေတဲ့အခါကျတော့အမင်းတော်ပွဲတွေကိုသူတက်ပြီးတော့ကွန်ပျူတာကိုလည်းကျွန်တော်ပျော်တယ်ကျေးဇူးတွေတင်တယ်ပြီးတော့အဲ့အချိန်မှာကျွန်တော်အရင်ပျော်နေတယ်မင်းတော်ပွဲမှာအဲ့တော့ဟိုကိုပန့်တွေ့တဲ့အခါကျတော့ဒါကို့အကိုကိုတွေ့တဲ့ပုံစံပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့လေအဲ့လိုပဲအာဖတ်ပြီးတော့နမ်းပြနောက်တစ်ခါ तू ကအဲ့လိုမျိုးဆိုရင် तू အရန်ရှောင်တာကျွန်တော်ဆို तू အရန်အဲ့ကိစ္စနဲ့ပတ်သက်အရန်ကြောက်တာ तू ကိုကျွန်တော်အဲ့လိုပုတိပုတ်သက်လောက်တာတော့ तू အတင်းဖတ်တာတော့နမ်းဆို तू အရန်ကြောက်တာကျွန်တဲ့အချိန်ဆိုရင် तू ကျွန်တော် तू ကိုကြောက်ပါလေအဲ့လိုမျိုးဆိုတဲ့အခါကျတော့ဘယ်လိုပြောရမလဲအဲပျော်ပြီးတော့ပေါ့နော် तू ဖတ်နေတာပေါ့မနှမ်းရင် तू မကြိုက်ဆိုရသေးတယ်မကြိုက်လို့ကျွန်တော်တမင်တွေကစပြီးတော့လောက်တာအဲတမင်တွေကလောက်တာအဲ့ဒါ तू ကလည်းရအောင်ရှောင်ကျွန်တော်ရအောင်နမ်းတယ်အပျော်လေးပါဟုတ်အရင်တော့ဟုတ်တယ်အရင်တော့ဆိုရှင်ကိုပိုင်တို့ကအဲ့လိုပဲကျွန်တော်ရှိမှဆိုရှင်ကျွန်တော်ခါကျန်ပို့ဆွဲတင်နေအားတို့ခရီးရှိမှနေတိုင်းမစင်ကျင်ဘူးတို့တို့ကခါကျန်ကိုရှိမှလည်းဖတ်ရှင်ဖတ်နန်းကျင်နဲ့အဲ့လိုမျိုးရှောက်ပြီးပေါက်ကွက်ရေလုံနေကြအဲ့လိုမျိုးဆိုတဲ့ခါကျတော့ကျွန်တော်ပြောရဲအားငယ်တာပေါ့နော်အခုကျတော့အဆင်ပြေသွားပြီလေသူဖတ်ရင်ကျွန်တော်ရဲ့ဖတ်မှာသူနန်းရင်ကျွန်တော်ရဲ့နန်းမှာပဲအာကျွန်တော်အခုဘေးနားမှာအားကိုရသွားပြီဆိုတဲ့ခါကျတော့ရန်အဆင်ပြေသွားပါခီးရွယ်သွားပြီဆိုရှင်လည်းအခုနှစ်ယောက်တူတူအဲ့လိုသွားပြီလေဟိုသူတို့နဲ့ကျွန်တော်တို့နဲ့ပေါ့နော်အဲ့လိုမျိုးunity လေးဖြစ်သွားတာပေါ့ဟုတ်အဲ့ကိစ္စတော့မမိနိုင်ဘူးဒါကိုပိုင်စင်းတော့မမိနိုင်ဘူးကိုပိုင်စင်းတော့ဒါအရိုတလိုင်းမှာသူကဆရာကြအခုဟိုဘယ်လိုပြောလဲ तू ရိုတာကိုပြည်တယ်မြင်ရတယ်ဆိုတာကဒါ तू ထုတ်ပြတော့ပဲရှိသေးတာ
သူမထုတ်ပြဘဲနဲ့ရိုးရဲဟာအများကြီးရှိတယ်ကျွန်တော်ဖုန်းထဲမှာလည်းတင်တာရှိတယ်အများပြည်သူပြဿနာမတင်ဆိုတာကျွန်တော်ဘာမလုပ်ဘာမှမလုပ်တာဘာလို့သူစီမှာလည်းကျွန်တော်ရဲ့အများပြည်သူပြဿနာမတင်တဲ့ပုံတွေရှိလို့အဲ့လိုအပြန်နဲ့နှစ်ယောက်ကလည်းအဲ့လိုတယောက်နဲ့တယောက်တည်ထားကြတာအေးနော်အကိုကြီးလည်းမလုပ်ဘူးတော့ကျွန်တော်လည်းမလုပ်ဘူးနော်အေးအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့သူ့တော့မိဖို့တော့ဖြစ်နေပါဘူးဒါပေမဲ့ဟိုပန်သင်းထွက်နေပန်သင်းစတိုင်စီသူမောင်းနေစီသူမောင်းစတိုင်အေးအဲ့လိုမျိုးလေးတော့ဟိုကိုချစ်သူကိုချစ်ရအောင်နော်ဆိုတော့ကိုချစ်သူချစ်တယ်ဆိုတာဒါမင်္ဂလာရှိတဲ့ကိစ္စပါဟုတ်အကုန်လုံးတော့တွေ့စီမှာအကုန်တင်နေတာပဲကျွန်တော်သူပြောတာကိုပန်အလိုတင်လို့မဆုံးနိုင်တဲ့စာအုပ်ကြီးတုပ်လို့ပဲအဲ့တော့ကျွန်တော်ကတော့ဟိုအမီရောလက်ရမှာပဲလို့သူစီတော့တင်ယူရမှာပဲတကယ်လည်းသူကတော့ဆရာကြပါတယ်အမတေကတော့ဟိုဗာလဲရှိပါတယ်ဟိုဗာလဲအဲကိုပိုင်စင်သူမင်းပါအရင်ကစိုက်တယ်လေမတဲ့လေအရင်ကစိုက်အရင်ချစ်ပေးတယ်ဒီကိုရရှိမှဆိုရင်လည်းယူရလေးတဲ့ပါရှိတယ်အဲ့လေတော့ရှိတယ်ဆရာမဖြစ်ဘူးအဲ့လိုတော့မရှိဘူးအဲ့ဟိုကရိုဘီဆိုကိုပင်နာကက်လာရိုအရိကတော့ तू ကအဲ့လိုမျိုးသူ့ဘက်ကအဲ့လိုမျိုးလိုချင်လို့တောင်းနေတခုခုအဲ့လိုလိုချင်နဲ့တောင်းနေဆိုရင်အဲ့လိုမျိုးတော့အဲ့လိုမျိုးမရှိပါဘူး तू ကအဲ့လိုမျိုး तू ကသူနေတဲ့ဆိုရင်နေတာပေါ့နော်အဲကျွန်တော်ကပဲလိုက်ပြီးရွာဟုတ်အခုကတော့ကျွန်တော်ဒီ Blessing Sister Beauty Center ပေါ့နော်ဒါတို့ညီမညောင်တို့ညီမညောင်ဒီဇိုင်းလေးကိုဖွင့်မယ်ပေါ့အဲ့တော့ကျွန်တော်ကတော့နောက်ကွယ်နေပြီးတော့တို့လိုတာလေးတို့ကျွန်တော်တက်တော့ပေါ့နော်ဒါဖြည့်စီပေးမယ်ဒါတော့သူဘက်ကပလန်ပေါ့နော်အဲကျွန်တော်ဘက်ကကြောက်လဲကျွန်တော်ဒီအမှုပြန်နဲ့ပတ်သက်ပြီးတော့ကျွန်တော်အမှုပြန်မှာပဲဖြစ်ချင်တာအမှုပြန်အလုပ်ပဲလုပ်ချင်တာအဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်လည်းကျွန်တော်ရဲ့အမှုပြန်လို့တွေကျွန်တော်လုပ်ရရှိတဲ့ဟာလေးပေါ့နော်ကျွန်တော်ပြည်သက်တွေလက်ခံနေတွေ့အားပေးနေတဲ့ကျွန်တော်အားရှေ့ဆက်ပြီးလုပ်တော့အောင်ပေါ့အဲအဲ့ဒါလည်းဒီဆိုင်မဖွင့်ငယ်သူအရင်တော့ဒီ beauty lover beauty center မှာပေါ့နော်အဲဆ iam အောင်ဆိုတော့သူဒီမှာသူကအလုပ်ဆောက်ဝင်တာပေါ့အဲ့အချိန်တည်းကတော့ကျွန်တော်တို့ဆရာမအောင်ဟုန်နဲ့ကျွန်တော်လည်းကြောင်မောင်နှမတို့ဖြစ်နေခါကြတော့အဲ့ဆိုင်ကိုအများကြီးတွားနေတဲ့အဲသူနဲ့တွေ့ပြတာပေါ့ဟုတ်ဆက်ဆက်ကြီးကတော့ကြောက်တယ်လေအဲလာတိုင်းထွက်ပြေးတယ်အဲနောက်ပိုင်းကျတော့ပြီးလို့ရှိရင်အဲညီမလေးတို့ကကြောက်အပျော်ကျမ်းမှာကြောက်တယ်အဲနဲ့အဲတေချာလေးလေးလာအဲတေချာလေးလေးလာကောတကယ်စိတ်ချရပါလားဆိုရဲ့အချိန်ကျမှတွေ့ဖြစ်တာပါမှာဟာကြောက်ပါတယ်သူကြောက်တယ်သူကြောက်တယ်ဘာမှသူကြောက်မှာအချိန်ตรงนี้อยู่อ่ะบาเลยฮะอดิก็โหตูยงจิมุชื่ออ๋องปะเนาะตรงเนี้ยโหไอ้ละမျိုးตรงเนี้ยเยมิงลาบวยเลโอเลยมิงลาชื่ออ๋องปูด้วยมิงลาชื่ออ๋องปะเนาะฉิกินไปเลยแล้วก็ดีคอมเมนต์นี่เยยไปเลยวายด้วยโหก้าวหมุนเนี่ยสาตาเลยเนี่ยเมตตาสิริเนี่ยจี้ไปเลยฉิไปเลยด้วยคืออายิเต็มมาด้วย